အားလုံးပဲမင်္ဂလာပါအခုမောင်ထွန်းတို့ပါလာပြန်ထားတဲ့ရမန်မိဝတ္ထုရဲ့ပိုင်း22ကိုဖတ်ပြပေးမှာဖြစ်ပါခင်ဗျာအားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာအခန်းငယ်ကိုနောက်ရက်နေ့ငယ်များကြာတွင်ပင်းစင်ဒီတဲတောင်ဝုံများကြား၌ပစီဆွဲနေသောမော်ဘီနှင့်အမှတ်မထင်ဆုံးမိသည်မော်ဘီနှင့်ပြန်လည်တက်မြက်ရန်မျှော်လင့်လျက်ရှိသောပင်းစင်ဒီသူတို့ချင်းအေးအေးဆေးဆေးနှင့်အဆင်ပြေသွားလိုက်မည်ဟုထင်မိ၏အခုမော်ဘီကျွန်တော်အခုတောင်းပန်ခြင်းလိုပါအခုစတူဒီယိုထဲမှာကျွန်တော်အပြောင်းအလဲဆုံးမှာလုံငါးကင်မှာဖြစ်ခဲ့ပါတယ်ကျွန်တော်ကိုခွင့်လွှတ်ပါကျွန်တော်စီတစ်ခေါက်တော့လဲလာပြီးကျွန်တော်ဆွဲထားတဲ့ကားလေးတွေကိုဝေဖန်ပေးစေချင်ပါတယ်မော်ဘီကဘင်းစင်တောင်းမှမှုကိုလက်မခံပေးငါမင်းစီမလာနိုင်ဘူးအဲ့ဒါပဲဟုပြောင်ပြောင်တင်းတင်းပြန်ပြောသည်ကျွန်တော်အပေါ်မှာဒါတော့တောင်ဖြစ်သွားပြီလားအေးဟုတ်တယ်မင်းဟာအကျင့်စာရိုက်တာကောင်းတယ်လို့မဟုတ်ဘူးကျွန်တော်မကောင်းတာကိုထောက်ပြပါကူကျွန်တော်ပြင်မှုအသင့်မှာငါမင်းအပေါ်မှာစိတ်ဝင်စားမှုမရှိတော့ဘူးကျွန်တော်အနေနဲ့စားတယ်အိတ်တယ်ပကြီးစရာတယောက်အနေနဲ့ပကြီးဆွဲတယ်အဲ့ဒါကိုပဲအချင်းပြက်တယ်လို့ဆိုနေတာလားမင်းကမင်းကိုမင်းပကြီးစရာလို့ခေါ်နေလားဟုတ်တယ်အတော်ရေစရာကောင်းတဲ့စကားပဲပကြီးကားတစ်ချက်တောင်မရောက်ရတဲ့လူကဒီစကားပြောတာဟာယူမိုက်တာပဲပကြီးကားရောင်းရမှပကြီးစရာတယောက်ဖြစ်ရမှာလားပကြီးစရာဆိုတဲ့စကားရဲ့အဓိပ္ပာယ်ဟာရှာဖွေမှုတိရှိတဲ့အရာကိုပုံဆွဲရအစင်မြတ်လိုက်လံချပွေနေတဲ့လူတယောက်ကိုဆိုလိုတာလို့ကျွန်တော်ကတော့ထင်မိတာပဲဒီစကလုံးရံအတိတ်ပဲဟာငါသားကိုသိပြီးငါသားကိုတွေ့ပြီးဆိုတဲ့စကားနဲ့စန့်ကြပတ်အနတ်ထွက်တယ်လို့ယူဆတာပဲတကယ်လို့ကျွန်တော်ကငါဟာပကြီးစရာတယောက်กว่าလို့ပြောလိုက်ချင်ဟာကျွန်တော်ရှာဖွေနေတယ်ကျွန်တော်ကြိုးပမ်းအားထုတ်နေတယ်ကျွန်တော်ဒီလောကထဲမှာနှလုံးသားကိုမြုပ်နှံပြီးလှုပ်လှုပ်နေပါတယ်လို့ပြောလိုက်ချင်တယ်အတူတူပဲလို့ထင်မိတယ်ဘာပဲဖြစ်ဖြစ်ကွာမင်းဟာအကျင့်စာရိုက်တာကောင်းတဲ့ကောင်မဟုတ်ဘူးအေးလေခင်ဗျာကျွန်တော်ဘုံကတန်တရားရှိနေတာအမှန်ပဲကျွန်တော်မဟုတ်တာတခုကိုလောက်တာတယ်လို့ခင်ဗျာထင်နေတာကတော့သိကြတယ်ဘင်းစင်ဆိုတဲ့ကောင်ဟာအလင်းရောင်နဲ့ထွက်ပြီးမရက်ဝက်လောက်အောင်စိုးရုပ်တဲ့အရာတခုကိုလောက်တာတယ်အဲ့ဒီဟာကိုဒီကောင်ဖုံးဝယ်ထားတယ်လို့ထင်နေရမဟုတ်လားအဲ့ဒါပါလဲမော်ဘီကျွန်တော်ဝုန်းလင်းနေဖွင့်ပြောပါမော်ဘီဒီဘင်းစင်ရဲ့အမေကိုမဖြစ်ပဲသူ့ပကြေကားတင်ကုန်ဘက်ပြန်လှည့်ကဆွဲလက်စပကြေကားကိုဆက်ဆွဲနေသည်ဘင်းစင်ဒီအသာအရာပင်ပြန်လှည့်ပြီးမော်ဘီရဲ့နာမထွက်ခွာလာခဲ့လေ။သူ့ဘော်တန်တရားရှိနေပြီဟုတော့ဘင်းစင်ရဲ့အထင်ဒီမမရှိ။ဟေးမြို့ဝါရှိပကြီးချာမြလောကတွင်ဘင်းစင်နဲ့ခရစ်စတင်တို့၏တရင်ဒီပြန့်နှံ့လျက်ရှိသည်။ဤကိစ္စကိုသူ့ကပြောပြခဲ့သူမှာဒီဘော့ဖြစ်၏။တရက်တွင်ဒီဘော့သည်ဘင်းစင်နံလို့ရောက်လာသည်။စတူဒီယိုထဲ၌ထိုင်၍ကိုယ်အံပြနေသောခရစ်စတင်အားမြင်သည့်အခါလှောင်ပြောင်းပြုံးနေ။ခရစ်စတင်နားလည်မိကိုစိုးရိမ်သည့်ဖြင့်ဘင်းစင်အားတူကြားထားသည့်တရင်ကိုအင်္ဂလိပ်ဘာသာဖြင့်ပြောပြသည်။မင်းမှာပျော်များတယောက်ရှိနေတယ်လို့တမျိုးလုံးကသိနေကြတယ်။ကိုလည်းဝေဆင်ဘရူမော်ဘီနဲ့တာစတီတို့ကပြောမှသိတာ။အော်ဟုတ်လား။ဟုတ်ဘဲဆန်ကရေရိုသည်။သူတို့ကဘာတွေကိုဘလို့ပြောနေကြတာလဲ။မင်းအနေနဲ့စဉ်ညာမှုရှိနေတယ်လို့ထင်နေတယ်ငယ်ချင်း။ဒီမျိုးပေါ်မှာသူဟာကိုယ်အံပြမယ်လို့လုပ်တဲ့အမျိုးသမီးဟုတ်ရဲ့လား။ကိုကကိုယ်အံပြမယ်အားလုံးတော့သိရလို့ဆိုတော့မင်းကိစ္စမှာပြောရခက်တယ်။ဘဲဆန်သည်မိဖို့ဘေးနိုင်ထိုင်း၍ဇာထိုးနေတော့ခရစ်စတင်ဟာတစ်ချက်လန့်ကြည့်သည်။သူခုလိုထိုင်နေတဲ့အခါအိမ်ရှင်မတယောက်နဲ့သူလာတဲ့ဖြင့်ဆွဲဆောင်မှုအပြည့်ရှိနေသည်ခရစ်စတင်းရဲ့အကြည့်သည်သူ့လက်ထဲမှဇာထိုးအပ်ပေါ်၌တာရှိနေသည်ဒီဘော့သည် secret ကိုကျမ်းပေါ်တွင်ပြစ်ချပြီးခြေထောက်နဲ့နင်းချပြစ်လိုက်သည်ဖယားဖယားကိုလူရဲ့အပြော်များဟာတူပဲလားဟုချေရွသည်ကျွန်တော်မှအပြော်များမရှိဘူးဒီဘော့သူတို့လူစုပြောနေကြတဲ့မျိုးသမီးဟာသူ့ကိုပဲဖြစ်လိမ့်မယ်လို့ကျွန်တော်ထင်တယ်ဒီဘော့သည်သူ့နှဖူးမှာချွေးများကိုတုတ်ရင်ခရစ်စတင်ဟာအသေးချာတက်ကြည့်နေသည်မင်းကွာဒီအရှင်နဲ့မအိပ်ရလားဟုပြောသည်ခင်ဗျာဘာကြောင့်အဲ့လိုပြောရတာလဲတငယ်ချင်းရဲ့ဒီမိမဟာအတော့ကိုအကြည့်တန်ရုပ်ဆိုးတဲ့ဟာကြီးပဲလမ်းမော်ကမျိုးစားကြီးပါကွာဘာပြုတ်လို့ဒါမျိုးကြီးကိုစဉ်းစားရတာလဲဒါစစ်တရားအထိတ်တိတ်လန့်လန့်ဖြစ်နေတာဘယ်ဆမ်းမလဲမင်းအနေနဲ့အပြော်မရထားခြင်းရင်စိတ်တန်းကြရွေးကြရတဲ့အများကြီးရှိပါတယ်မျိုးထဲမှာအတန်ငငယ်နဲ့ချောချောလတ်လတ်ကိုအံပြမယ်လို့အများကြီးရှိပါတယ်အဲ့ဒီတဲကခေါင်းခါပြီးရွေးယူလို့ရပါနဲ့ကွာကျွန်တော်တချင်ကခင်ဗျားကိုပြောခဲ့ဖို့ပါတယ်ဒီမျိုးသမီးဟာကျွန်တော်အပြော်မရမဟုတ်ပါဘူးဒါဆိုရင် तू ကပါလေ तू ကကျွန်တော်ဇနီးပါမင်းဇနီးဟုတ်လားဟုတ်တယ်ကျွန်တော်တို့လက်ထပ်ဖို့ကြည့်ရထားတယ်ဖယားဖယားဒီဘော့ဒီကြောက်ရွံ့ထိတ်လန့်နေမျက်နှာဖြင့်ခရစ်စတင်ဟာကြည့်နေသည်ထို့နောက်သူ့ကိုယ်ကြီးကိုပင်မဝတ်တော့ပဲစတူဒီယိုထဲမှာအပြေးလွှားထွက်သွားသည်ရှင်တို့ကျွန်မအကြောင်းဘာတွေပြောနေကြတာလဲဟုတ်ခရစ်စတင်ကမေးသည်ဘင်းစန်ဒီခရစ်စတင်နဲ့လျှောက်သွားပြီးအတန်ကြာမြှင့်ကြည့်နေသည်ကိုဒီဘော့ကိုပြောလိုက်ပြီးမ
မင်းကိုကိုလက်ထပ်မယ်လို့ခရစ်စတန်ဒီငြိမ်စိတ်နေသည်သူ့လက်များကတုံရင်လှုပ်ရှားနေကြသည်သူ့ပါဇက်ဒီဟလာပြီး၆တီတော်နှခမ်းများကိုရှာဖြင့်မကြာခဏရက်ပေးနေသည်ရှင်ကျမကိုတကယ်လက်ထပ်မှာလားဘာဖြစ်လို့လက်ထပ်မှာလဲကို့အနေနဲ့အိမ်တော်နဲ့ဘဝရဲ့တာယာပျော်ရွှင်မှုတွေနဲ့ဝမ်းနည်းကြည်ကွဲကြရတဲ့ကိုရင်ဆိုင်ပြတ်တန်းရင်ကို့အတွေ့အကြုံကရလာတဲ့များကိုမကြည်ဆွဲဖို့ပဲတချိန်ကကိုဟာမိမတယောက်ကိုချစ်မိခဲ့ဖို့တဲ့ခရစ်စတန်ကိုတို့ဝင်ကိုရောက်သွားတော့သူတို့ကပြောတယ်သူတို့ရဲ့သမီးကကို့ကိုယုံချာဆက်ဆုံနေတယ်တဲ့ကို့အရှိကစစ်မှန်တယ်ဖြူစင်တယ်ပြင်းထန်တယ်ကြီးမားတယ်ကိုသူတို့စီကပြန်လာတော့ကို့အချေဟာသေသွားပြီလို့နားလည်ခဲ့ရတယ်ဒါပေမဲ့သေပြီးတဲ့နောက်မှာပြန်လည်ရှင်နိုင်ခြင်းဆိုတာရှိရမယ်မင်းဟာပြန်လည်ရှင်နိုင်ခြင်းမှာပဲဒါပေမဲ့ရှင်ကျမကိုလက်ဆက်လို့မဖြစ်ပါဘူးကလေးတွေကချစ်သေးတယ်ပြီးတော့ရှင်ညီကဝင်ပဖို့ဝယ်နေမှာလဲဆိုရတယ်ကိုကမိခင်တယောက်ဖြစ်နေတဲ့မိမတယောက်ပေါ်လေးစားတတ်ပါတယ်ကိုတို့အနေနဲ့မကြခင်ဝေးလာမဲ့ကလေးနဲ့ဟာမင်းကိုကိုတို့နဲ့အတူတူထားမယ်ကြံတဲ့ကလေးတွေကမင်းအမိန်နဲ့နေပေါ့အင်းကိုညီတီယိုကိစ္စကတော့ဟုတ်တယ်ဒူထောက်ပံ့နေရငွေကိုဆက်ပြီးပေးချင်ပါပြီမယ်ဒါပေမဲ့ကိုကအကြောင်းစုံကိုအမှန်တမ်းရေးလိုက်ရင်သူကို့ကိုပြစ်ထားမယ်မထင်ဘူးသူဒီခရစ်စတင်ခြေရင်း၌ဒူထောက်ရထန်ကြလိုက်သည်ခရစ်စတင်ဒီသူနဲ့စားတွေ့တုန်းကလို့မဟုတ်သူမျက်နှာဒီညာစွာကြည့်လို့ကောင်းနေသည်သူဤကိုစိတ်နှပါဆင်းရဲမှုတန်းမှုအမြဲတစေဖော်ပြနေသောမျက်လုံးအစုံတွင်စိတ်ပျော်ရွှင်မှုရိမ့်ဝေလေးများရှက်တန်းနေသည်ဘဝသည့်ရှင်နံမှုတစ်ခုရှိလာနေသည်အရေးလက္ခဏာကိုသူ့တကိုယ်လုံးနဲ့မြင်နေရလေသည်သူနှင့်စတဲ့လွှဲဆောင်ငှက်ခြင်းကတော့ခရစ်စတင်သည်နေထိုင်ပုံနှင့်ပြောဆိုပြုမှုဆက်ဆံမှုများသည်ရိုင်းဆိုင်ကြမ်းတမ်းလွန်လာ၏နောက်ပိုင်းတွင်မူသူ့အပြုမှုများသည်ရှင်ရှင်းသိမ်ဝေးသည့်ဘက်သို့ပြောင်းလာခဲ့သည်အေးစေးဒီမြင့်စွာနေထိုင်လာသည့်ကိုလည်းတွေ့လာခဲ့ရသည်အခုချိန်တွင်မူခရစ်စတင်၏မျက်နှာတွင်ချိုသာတော့တွင်ထင်ရလျက်ရှိသည်ခရစ်စတင်ကိုကိုတခုပြောထားရအောင်မယ်ကိုတို့အနေနဲ့တန်နိုင်နေများချွေတာပြီးတုံးဆွဲတော့မှဖြစ်မယ်ကို့မှာဝင်းဝေးတပြားမှမရနိုင်တဲ့အချိန်ဆိုတာရှိချင်ရှိလာမယ်အဲ့ဒီလိုခါကြရင်စုတောင်းတာလေးတွေကိုတုံးနိုင်တာပေါ့မင်းလေလေးစီရုံမှာတွားပြီးတားဖွာတဲ့အခါမှာတော့ကိုကူညီနိုင်မှာပါမိဘွားပြီးလို့ပြန်လာတဲ့အချိန်ကျရင်တော့ကို့အချင်းတွေကဘလို့ရှိနေမလဲဆိုတာမသိနိုင်နေဘူးစားစရာပေါင်မို့ရှိမလားမရှိမလားဆိုတာတော့မသိကြဘူးတခုတော့ရှိရဲ့ကို့မှာဘာပဲရှိရှိရှိတာကိုတော့မင်းနဲ့ကလေးတွေကိုမျှပြီးကြွေးတော့မှာပါခရစ်စတန်ဒီကလထိုင်ပေါ်မှာရှော့စင်ကဘင်းစီဘေးနိုင်ဝန်ထိုင်သည်သူ့လက်နှစ်ဖက်ဖြင့်ဘင်းစီလေဘင်းကိုတိုင်းဖက်ကသူ့ကောင်းကိုဘင်းစီပကုံးတက်တွင်မေးတင်ထားသည်ကျမကိုရှင်နဲ့အတူတူနေဝင်လာပေးပါကျမရှင်စီကဘာလို့မှမလို့ကျမဘူးပေါင်မို့နဲ့ကော်ပီလောက်စားရတော့ရရင်လုံလောက်ပါတယ်ကျမရှင့်ကိုတိတ်ချစ်တဲ့ဘင်းစင်ကျမအပေါ်ချင်းချင်းနနာဆက်ဆံတဲ့ပထမဆုံးသောယောက်ျားရှင်မဲရှိပါတယ်ရှင်ကျမကိုလက်မထက်ချင်လက်မထက်ပါနဲ့ရှင်နဲ့နေခွင့်ပြုရင်ကျမအဖို့ပြည့်စုံပါတယ်ရှင်ကျမကိုခိုင်းရရှိတဲ့အကုန်ခိုင်းပါကျမလုပ်ပေးပါမယ်ကျမဘဝမှာအခုမှပဲပထမဆုံးအချိန်ပြောရပါတယ်ကျမဘာမှမလို့ချင်တာအမှန်ပါခရစ်စတင်ရဲ့ဘိုက်ထဲမှာကလေးတီဘင်းစင်ကတိုးဝေးလျက်ရှိသည်ဘင်းစင်ဒီခရစ်စတင်ရဲ့နှစ်ဖူပါဆန်ဆစတဲ့များကိုတယုတ်တရားနံ၏တာယာကျင်းလူချင်းအရှိန်ဖြင့်ခရစ်စတင်မျက်နာသည်နေမြန်းလျက်ရှိလေသည်ကို့ချစ်ရလားခရစ်စတင်ချစ်ပါတယ်ဘင်းစင်ရဲ့တိတ်ကိုချစ်ပါတယ်အချစ်ခံရတာဟာအလွန်ပေါင်းမြတ်တဲ့အရာတစ်ခုပါခရစ်စတင်ရဲ့ကိုကလောကမှာတယောက်လိုနေခဲ့တဲ့လူပါကိုကအဲ့ဒီဘဝနဲ့ပဲတင့်တော်ထိုက်တန်တဲ့လူပါကိုတို့လျောက်ဟာဒါကြောင့်မို့လဲတယောက်ကိုတယောက်နားလဲကြတယ်ဘယ်သူတွေဘာပြောပြောဂယူးဆိုင်ကြလဲမလို့ပါဘူးအစင်နဲ့ဆိုတဲ့စကားတွေပြောပြီးတယောက်ပေါ်တယောက်အဆောင်မှုတွေနဲ့ဆက်ဆံနေကြလည်းမလိုပါဘူးသူတို့ဒီတယောက်ကိုတယောက်ဖက်ကကျမ်းပေါ်၌ထိုင်နေကြသည်သူတို့ဤတာယာနေတော့လောကကိုဖြိုဖျက်လိုက်သူမှစာဖို့လူလင်ဖြစ်၏သူဒီအန်စတာဒန်မြို့မှာလာတော့စာတစ်စောင်ကိုဘင်းစင်အားလှမ်းပေးတော်သည်စာမှာဘင်းစင်တဆွေလုံးတစ်မျိုးလုံးအားကုံတိတ်ကကင်းမဲ့စီတီအလုပ်ကိုမင်းလုံးနေကြောင်းငါကြားသိရသည်ပကြီးက၆ကမှာထားတဲ့ကိစ္စကိုပြန်လည်ဖြတ်သိမ်းလိုက်သည်ယခုအချိန်မှစ၍မင်းဤပကြီးကားညပေါ်စိတ်ဝင်စားခြင်းမရှိတော့ကြောင်းသိစေလိုက်သည်ကော်နီလီးယပ်စ်ပင်ကိုဘင်းစင်ကန်ညမသည်တီအိုလက်ထက်၌သာရှိတော်၏သူနှင့်ခရစ်စတင်တို့၏ဆက်ဆံရေးအခြေအနေကိုတီအိုနားလည်အောင်ရှင်းမပြနိုင်မှမူတီအိုကလည်းလာစဉ်ထောက်ပံ့နေသည့်ဖရန့်ငွေတရားကိုပို့တော်မည်မဟုတ်ယခုအချိန်တွင်သူသည်သူ့ဆရာမော်ဘီမရှိဘဲနှင့်အလုပ်လုပ်လာနေပြီသူ့ပကြီးကားညကိုဝယ်မည်တာစတီလိုလူစားမရှိဘဲနှင့်လည်းအလုပ်လုပ်လို့ရပြီသူ့အနည်းနဲ့ခရစ်စတင်ရှိနေတဲ့မြောက်ကာလပလုံသူ့မိဘသူ့ဆွေမျိုးသူ့မိတ်ဆွေနဲ့လောက်ဖို့ကိုင်မဲ့အပေါင်းအသင်းများမရှိဘဲနဲ့လည်းအလုပ်လုပ်လို့ရ၏
都得起来，但那人超班为不上的要么压班的着，啊路路路下面嘛好，都得都你得有条路，啥些一直上一的，都爷奶奶看啥的压的嘛压压的我，先别的，都把拿来我，困了婆呢，顺便把他我当门的，都得啥这边呢，啊真是的嘛，说到我漂亮啊，照水平，再讲一下照片的压抑。把鸡皮水鬼也聊过来，娘娘实在妈妈耶，妈比干妈妹妹比奶奶，都打都卡也不信你的毛吧啦。第二个，本身老爷娘个，都没在家那不能咋表的，都到嘞，新老爷娘转，啊别说钱，小下先那么表，都那片，等到以后有啥了，将我来背的，都到嘞，都将我那么看嘞，都么好，本来那嘞妹妹不老说的，亲家母苗伯母把婆家。啥送的都那片，本身老样样不，这帮我都难了嘞。拉上微博的给啥个母，把别么怪十月六被抓迷糊，阿妈看见白的，没拉着那文爱比。李林是要骂谁要骂 ，Christian 啊，将拉着人没管来迷糊，表达被撇。本身的 Christian 啊，没管被骂，都成了基本表示拉着迷糊送别的。多情老少人，都得千万不是，如俺们许多的人的龙哥。俺奶奶迷糊苗人打的，聊聊这边 ，Christian 的都是都有的奶打成功的事，都玩别些苗个，都没挨骂的越呆么啦的，都弄得我问那些一个么 ，Christian 没把兵马丢了也是真他被骗的，别生的 ，Christian 没把一转，雷电是用路脚抓的，人家过来一个这个，三月白天的给到嘞，但哪一个身体没么破烂的，人家虽然没亲的周边，想你隔壁 ，Christian 的。白拿的为了那个，啊，别人看上你也到了，本身也那个没来的卡，那见我后的那个没抓了的，这马路么家跟帮里边算哪种嘛吧？呼 ，Christian 那表的，本身的肯定没嘛价格，也老送的面也别偏 ，Christian 也进的 ，Christian 白天嘛个里的，大家要抓的要一个里偏的，一切个都得认么他 ，Christian 的都没呀，白天个里的都个里。都是用嘛变多的卡，安心的对的，不如来买设备哦。后来我就买了，后没的。哎，那个这边嘛，西边买不一样嘛吧？买设备上就买所用，西边都不买。那样那个不来设备卡不买。那一段你没玩呢哦？后边上那边苗的，哎，我今朝没嘛西用嘛，先拿来卡就我去你玩嘞。比如今朝你去过来三一比地北京的路吧？搞米嘞，楼梯啊，西站那个段楼梯来没？这个龙右边那个啥那么喜欢哦？伊爱的阿姨个啥个？对我对你的嘛，拉帮苗啥价格比？那是爱的不值的。Studio 看，爱看，米我看，阿看爱里的看呢，爱看的看吧的。这看爱的雷普兰不比亚米？都到了 ，Christian 哈梅呢？老早个里把你家米批阅，爱姐我搞了六年，对我他妈啥变啦的？都拉啥嘛？太远都拉变的偏。本身难度，老老在得拉两片为的样子，不比米糊也差的。本身的，这些没人得管来的。Christian 的，谁有嘛的白转身拿了米，都偏要拉人。借问没退转的，也得顾着其他爸妈。而现的，都得把那五个谁落皮。本身不离不开别些苗果，得看别的。Christian 没跟啊，人得转，人拿不离不开别些苗果，生的家人也查查别的。啊，看俺的是。Studio 的地，得看在哪里等着联系的。那样面对，俺又要十个面皮给他的。都把马他们约，把几个面介绍他的。俺看伊得大将军嘛，带去他的片，让来到帮你的。俺看伊得拍的车队伍，把几个等的，都找到空的故事查他的。比如，俺培养的大是温习的喽。Christian 没跟的，别的毛阿龙的，俺培养看是面他的。Studio 呢，隔离几道看的里的砖，本身不计算的隔壁面和他的，啊，看到他上来查他的，比如来砖木，不计算不里面，后面，宽面呢，少啥的面太大的，哎，看那砖，是外头那个来看面细，米布干那砖，现在是米布几的东西的，米布干别的毛那砖 ，Christian 砖，整个来看的龙差别他的，新一边那砖，隔离挨着单不看，新路也差。宝贝，你眼保准，先不让你得什么几家的车，先家来准，不看别人拆你家的没嘛的要，得要的，不要那名片，他妈家啥个破烂？本身的，
မိဖို့ကြောင့်အတွက်လိုအပ်မည်ကိုယူဆရတော့ပစ္စည်းမှန်ညာဝယ်ထားနေသည်ခရစ်စတင်ပြန်ရောက်လာတော့မည့်အချိန်တွင်ညစာကို10မိနစ်နှင့်အပြည့်ချက်ပြုတ်ပြင်ဆင်နိုင်ရန်စီမံထားသည်ဒါခရင်ဇွန်းနှင့်ပကံဘုံများကိုပါဝယ်ထားသည်သူ့အိမ်တို့ဒီကိုလည်းရောက်လာရင်မိမြကောင်းပါမည်နည်းဟုသူမတွေးဘဲမနေနိုင်အပေါ်ဒထက်ကိုကန်းထဲတွင်သူတို့ဇနီးမောင်နှံအတွက်အိယာကရင်ကိုပြင်ဆင်လာသည်ယခင်ကရင်ဟောင်းကိုခရစ်စတင်ဒါဟာမင်းအတွက်ရှားထားလိုက်သည်ခရစ်စတင်ဆေးရုံမှဆင်းလာတဲ့အခါသူကမိဘဝေးကတည်းဆရာဝန်လူနာဆောင်တောင်ဝကျလူနာပြုဆရာမနဲ့လူနာပြုဆရာမကြီးတို့ကတယင်းတနီလာပြီးနှုတ်ဆက်ကြသည်ဘဝကိုလေးနက်ထားတဲ့သူများကပြားတာတော့ဂိညာတရားနဲ့ဂယုနာတရားတို့ကိုမြင်တွေ့ရခြင်းပဲသည်အော်ခရစ်စတင်ဟာသူ့ဘဝတစ်ချောင်းလုံးအကောင်းဆိုတာကိုမြင်မှုခဲ့တာမှမဟုတ်ဘဲသူဘလို့လို့ပြီးလူကောင်းဖြစ်လာနိုင်မှာလဲဟုဘင်းစင်စိတ်ထဲမှာချိန်ယူတွေးမိသည်ခရစ်စတင်ဟာသူ့အမေနဲ့သူ့သားဟာမင်းတို့ကစီချိုနေကြသည်ကြည်နိုးကြကောင်းသည့်အိမ်ပြန်ဖြေးတစ်ခုပဲသည်ဘင်းစန်သည်ခရစ်စတင်အားအိမ်သည့်အကြောင်းကိုအသိမပေးခဲ့ထို့ကြောင့်လည်းခရစ်စတင်သည်တန်းတော်ဖြစ်ကာဝမ်းသာလုံးဆိုလျက်ရှိ၏သူသည်အိမ်ထဲတွင်ဟိုပြေးတီလွားဖြစ်ကာပခတ်ပလက်ကလတ်တိုင်းပန်းအိုးစတီများကိုကင်လိုက်ထိလိုက်နှင့်ကြည်နိုးရမဆုံးဖြစ်လျက်ရှိလေသည်ဘင်းစန်သည်ညအတိုင်းကလေးပခတ်ကိုအထက်ကိုအိတ်ကန်းစီတို့တည်ရသည်မနှက်ကြလင်ဧကန်းနဲ့တို့ပြန်ပို့ရ၏ခရစ်စတင်စာအိမ်မှုကိစ္စဝဝကိုသူကိုယ်တိုင်လုပ်သည်အရာခင်းသည်သိမ့်သည်မိမွေးသည်ချက်ပြုတ်သည်သိရင်လုံးတန်စီရေကိုလုပ်သည်သူစိတ်ထဲတွင်ခရစ်စတင်မိသားစုနှင့်သူသည်အချိန်ကာလကြာမြင့်စွာအတူတူနေလာခဲ့သည်ဟုတဘောထားသည်ခရစ်စတင်မှလည်းတဖြည်းဖြည်းချင်းအားအိမ်ပြေပြိုးလာလျက်ရှိ၏ဘင်းစန်သည်စိတ်နှလုံးအေးချမ်းစွာဖြင့်သူ့အလုပ်ကိုပြန်လည်လုပ်ကန်နေပြီဖြစ်သည်ခရစ်စတင်နဲ့သူတို့ကနေထိုင်ရခြင်းကြောင့်သူတွင်ခွန်အာရုံတက်တည်ပါတိုးတက်လာခဲ့ပြီဖြစ်ရာသူသည်အလုတ်ကိုရခင်ငှတဲ့ပို့၍အာရုံဆုဆိုင်လာနိုင်ခဲ့၏အကယ်၍တီယိုကဒါသူ့ကိုပြစ်ပယ်မထားလင်သူသည်ပကြီးဆရာကောင်းတယောက်ဖြစ်လာနိုင်မည်ဟုအခိုင်အမာယုံကြည်လျက်ရှိလေသည်ဘိုးရင်းနေ၌နေစဉ်ကသူသည်ဘုရားသခင်အတွက်ကြွတယောက်တစ်ဖွဲလှုပ်ကြည့်ပြုခဲ့၏အခုဟဲ့တွင်မူသူသည်ထိုစဉ်ငှတဲ့ပို့၍အကျိုးသက်ရောက်မှုရှိသောလုပ်ငန်းများကိုလုပ်နေရသည်အလုပ်တမားတယောက်ဤရုပ်လာလက်ခွင်းထဲမှာထွေရေးထွန်ချောင်းများတဲတောင်ဝန်းတစ်ခုပင်လယ်ပြားနဲ့ကောင်းငင်ထိုအရာအလုံးသည်လေးနက်တော်ကြောင်းရာရှိဖြစ်ခက်ခဲနေတဲ့ဒီနဲ့အမျအလွန်နဲ့လပါ၏သူတို့ထန်း၌ပုံအောင်နေတော့ကြပြများကိုသူကပေါ်လွင်အောင်ပေါ်ပြပေးနေရခြင်းဖြစ်၍သူ့ဘဝသည်တန်ဖိုးရှိလာပါပေသည်တရက်တော်မွန်လွဲပိုင်းတွင်သူ့ပြင်မပြန်လာတဲ့အခါသူ့အိမ်ရှိ၌ရက်နေတော်ဒါစတင်နဲ့ဆုံမိသည်မင်းတို့တွေ့ရတာဝမ်းသာတယ်မင်းဘလို့နေလဲဆိုတာတိကျင်လို့ငါလာမယ်လုပ်နေတာကြာပြီဒင်းမင်းမှပဲလာပြစ်တယ်ဟုပြောသည်ဒါစတိအိမ်ထဲရောက်ရင်ပုံတိုင်းကြတော့မျိုးကိုသိနေတော့ဘင်းစင်သည်အကြံရခက်လျက်ရှိလမ်းပေါ်၌ရက်ရွေစကားပြောနေရတော့လဲစိတ်ကမငြိမ်ရင်ကမအေးဖြစ်ပေါ်လာတဲ့မျိုးကိုရင်ဆိုင်ရန်အတွက်သူ့ကိုယ်သူအားတင်နေရသည်ဒါစတိကတော့အလွန်ရင်းနှီးဖော်ယူကာချူတာစွာဆက်ဆံရရှိဘင်းစင်ကတော့ဒါစတိနှုတ်ချိုလီရှင်တုံလီသူတို့အထဲဝင်သွားတဲ့အခါခရစ်စတင်သည်ချိန်ကလတိုင်မွန်၌ထား၍ကလေးအားနှုတ်တိုက်နေကိုတွေ့ရသည်။ဟာမင်းမှာမိဘပေး၌ကစားနေသည်။ဒါစတိသည်တားမိသုံးယောက်အားပါဇက်ဟောင်းတာဖြင့်နေချင်နေသည်။အချိန်တော်ကြီးကြာကာမှပင်သူ့နှုတ်မှအင်္ဂလိပ်ဘာသာဖြင့်စကားပြောတန်ကြားရသည်။အဲ့ဒီမင်းမနဲ့ကလေးကဘာအဓိပ္ပာယ်လဲ။ခရစ်စတင်ကကျွန်တော်ဇနီးပါ။ကလေးကကျွန်တော်တို့ကလေးပါ။မင်းတူနဲ့တကယ်ပဲလက်ထပ်ပြီးပြီလား။လက်ထပ်ပွဲတော့မလို့ရသေးပါဘူးမင်းဒီမိမရဲ့ကို့သားသမီးမဟုတ်တဲ့ကလေးရဲ့အထိုင်နဲ့နေဖို့စဉ်းစားထားလားယောက်ျားတွေကထုံးစံတိုင်းလက်ထပ်ကြတာပဲမဟုတ်ဘူးလားမင်းမငွေမမရှိတာမင်းတို့မင်းကြီးကထောက်ပံ့လို့တာမင်းကို့လိုနေနိုင်နေတာပဲတီယိုကလာစားအဖြစ်ကျွန်တော်ကိုပေးနေတာပါကျွန်တော်လွတ်ထားတဲ့များအရာအလုံးကိုသူ့ပိုက်ဆိုင်မှာပါတနေ့ကျရင်ဒီငွေတွေကိုသူ့ပြန်ရမှာပါမင်းရိုးနေပြီလားဘင်းစင်ဒီအတွင်းမျိုးတွေကစိတ်မမှန်တဲ့လူစားတွေကြီးကလာတာကွာလူသားပြုတ်မှုကပုံဆွဲတာနဲ့တိတ်ကိုတူပါတယ်မစ္စတာဒါစတီမြင်ငွေတစ်ခုလုံးဟာမျက်စိရဲ့အနေထားကိုလိုက်ပြီးပြောင်းလဲနေတာပါအကြောင်းအရာပေါ်မှာမသိပါဘူးကြည့်တဲ့လူပေါ်မှာလုံးဝသိနေပါတယ်ငါတော့မင်းဖြစ်စီစာရေးရလိမ့်မယ်ဘင်းစင်သူ့စီစာရေးပြီးမင်းဖြစ်တယ်ကိုပြောရလိမ့်မယ်ခမည်းစီကဒေါတာတကြီးနဲ့ရေးလိုက်တဲ့စာကိုသူတို့ရရင်ရေးစရာကောင်းနေလိမ့်မယ်လို့ပေါ့ခမည်းမတွေးမိဘူးလားခမည်းစီကစာရောက်သွားပြီးတဲ့နောက်မကြခင်မှာပဲကျွန်တော်စီကဒီကိုလဲလာဖို့ဖိတ်ခေါ်တဲ့စာတစ်စောင်သူတို့စီရောက်သွားရင်တော့ဘလို့ဖြစ်မှန်းထင်လဲမင်းကိုယ်တိုင်ကစာရေးမယ်လို့စိတ်ကူးထားရလားအာရေးမှာပေါ့ဘာကြောင့်မရေးဘဲနေရမှာလဲဒါမှမဟုတ်စာရေးဖို့အချိန်ကောင်းမဟုတ်သေးဘူးဆိုတာကိုတော့ခမရဝန်ခံရမှာပဲ
အဖေကနူနင်တဲ့ုံနယ်မျိုးကိုလောလောဆယ်ပြောင်းရမယ်။ကျွန်တော်မိမလည်းမိဖွားပီဇာဆိုတော့အခုချိန်မှာတော့ကရအောင်စိတ်ထိကန်အောင်လုပ်လိုက်ရင်လူတက်မှုကျွလွန်လို့ဖြစ်တော်မှာသိကြတယ်။ဒါဆိုရင်တော့ငါစာမရေးတော့ဘူး။မင်းဟာကိုယ့်ကိုရင်းနဲ့တက်တဲ့ရဲ့ကောင်းလိုမျိုးလူမိုက်ပဲ။ငါအမင်းကိုရင်းနဲ့မတော်အောင်ကယ်တင်ရင်လို့ပါ။ခမည်းရဲ့စေတနာပေါ်မှာကျွန်တော်တန်လျာမရှိပါဘူး။ဒါကြောင့်မို့လဲခမည်းပြောနေတဲ့စကားတွေပေါ်မှာကျွန်တော်စိတ်မဆိုးတာပေါ့။ဒါစတီဒီအဝေးခွဲနိုင်တော့စိတ်အလွန်စိတ်ညစ်စိတ်ချတော်မျက်နှာစာဖြင့်အိမ်ထဲမှာပြတ်ထွက်သွားသည်။ထို့နောက်ပထမဆုံးဘင်းဆက်တန်းတို့ရောက်လာသည်မှာဝယ်ဆင်သူတို့သည်ဘင်းဆက်တရားအသက်ရှင်နေရမှရှိသေးရဲ့လားဟုတွေးဝင်ကလာရောက်ကြည့်ရှုခြင်းဖြစ်၏။ Hello ဟုဝယ်ဆင်ဘရုကဘင်းဆက်အားလှမ်းအောင်ပြီးနှုတ်ဆက်သည်။25ဖရန့်မရှိပဲမင်းအဆင်ပြေအောင်နေလို့ဆိုင်လို့ရနေတာကိုငါသတိထားမိတယ်။ဝမ်းသာတကွာ။ဒါပေါ့ဗျာ။ငါမင်းပုံမှာလုံမလိုက်ပဲတင်းတင်းပြပြဆက်ဆံနေတာကိုဝမ်းမသာမိဘူးလား။ခမည်းနဲ့ကျွန်တော်မောဘီရဲ့အိမ်မှာပထမဆုံးဆောင်ခဲ့ကြတဲ့ညကိုခမည်းသတိရလေလား။အဲ့ဒီညကျွန်တော်ခမည်းတော်စကားတော်ပြောခဲ့တယ်။ငရဲပြည်ကိုကြွပြီတော့လို့အခုလည်းကျွန်တော်ခမည်းတော်ထပ်ပြောပြရစေ။ငရဲပြည်ကကြွပါတော့။ဟာဟာဟာမင်းဒီလေးတိုင်မျိုးနဲ့ဒီချိုးမျိုးတာဆက်ပြီးကျင်းတော့နိုင်သူတရားဝင်းစင်ဘရုဖြစ်တော်မှာပဲ။အဲ့ဒါဆိုရင်တော့မင်းဟာယောက်ျားပီတာတော်ပြီကွာတိလား။အော်ဒါနဲ့မင်းပြောများရေးရှင်မနဲ့ငါ့ကိုမိတ်ဆက်ပေးစမ်းမအောင်။ငါ့ကိုဂုဏ်ယူဝင်လေးတော်ပေးအောင်ပါပေါ့ခမည်းကျွန်တော်ကိုကြိုက်တယ်လို့ပြောနိုင်တယ်ဝင်းစင်ဘရူဒါပေမဲ့သူ့တော်မထိခိုက်ပါနဲ့ခရစ်စတင်ဒီကလေးပကတ်ကိုလွှဲနေရမှာမော့ကြည့်သည်သူအားဝင်းစင်ဘရူကလောင်ချောင်နေမှန်းသူသိသည်သူဒီဘေးစင်ညနာကိုစိတ်ထိခိုက်နေတော်မျက်တစားဖြင့်စိုက်ခြင်းနေသည်ဘေးစင်ဒီခရစ်စတင်နဲ့လျှောက်သွားပြီးဘေးနားမှကပ်၍မမမမရက်နေသည်ဝင်းစင်ဘရူဒီဘေးစင်တို့အုပ်စုအားကြည့်နေသည်ထို့နောက်နေရန်ပေါ်မှာရမ်ဘရန်ရဲ့ပချီကားစီတို့တစ်ချက်လှမ်းကြည့်သည်မြတ်တော်မိသားစုပါလာခွဲတို့ဟုတ်ရေရွတ်သည်ဘင်းစင်သည်ဒေါတာတစ်ချက်ဖြင့်တခွန်းများချိန်ဆက်ကဝင်းစင်ဘရုတန်တို့ပြေးသွားသည်သို့တော်လဲဝင်းစင်ဘရုဒီသူ့အနာတို့ဘင်းစင်ရောက်မလာမီတကားကိုကတော်မြောက်ဖွင့်လာအပြင်တို့ထွက်သွားခဲ့လိမ့်ပြီသူကကျမတို့ဘယ်လိုခေါ်လိုက်တာလဲဟုခရစ်စတင်ကမေးသည်မြတ်တော်မိသားစုတဲ့အတိတ်ဘက်ကပါလဲမေရီယေရှုနဲ့ဂျိုးဆတ်တို့ရဲ့ပုံတပုံးလို့ပြောတာခရစ်စတင်ဘာနှစ်ဖက်တွင်မျက်ရည်များစီကြလာသည်သူသည်သူ့မျက်နှာကိုပကတ်ထဲမှကလေးပေါ်၌အပ်ကာငိုရှိုက်ရရှိသည်ဘဲဆန်သည်ခရစ်စတင်အားချောမောအားပေးရန်ဘေးနား၌ဒုထောက်၍ထိုင်ကြလိုက်သည်အမောင်ရိပ်များသည်မြောက်ဘက်ပြတင်းပေါက်မှတဆင့်အခန်းအတွင်းသို့ထိုးပေါက်ဝင်ရောက်နေကြပြီသူသည်ခရစ်စတင်ပကတ်တွင်မှကလေးငယ်နှင့်သူ့ကိုယ်သူပြန်ကြည့်နေမိသည်ဤတချိန်ကြည့်ခြင်းသည်သူ၏နှလုံးသားမျက်စိနှင့်ကြည့်နေမိခြင်းဖြစ်၏မငိုပါနဲ့ခရစ်စတင်ရဲ့ဟုဘင်းဆန်ကပြောသည်ခေါင်းကိုပြန်မောင်းလိုက်ပါပြီးရင်မျက်ရည်ကိုတုတ်ပစ်လိုက်စမ်းပါဝေဆင်ဘရုတ်ပြောထားတဲ့စကားဟာမှန်ပါတယ်ချစ်ရဲ့နားဆင်နေကြတဲ့များအားလုံးကျေးဇူးများအတင်ပါတယ်ခင်ဗျာနောက်ပိုင်းတွေကိုလည်းဆက်လက်နားဆင်ပေးကြပါဦးခင်ဗျာကျွန်တော်ခေါင်ဟစ်ပါ